是我好不受了的人啊。လူလူကိုတယောက်နဲ့တယောက်ကနားလဲထားပြီးသားကိုဖြစ်နေတာပေါ့နော်အဲ့ဒါကြတော့လေဟိုကလေဟိုရေအိတ်ဖြစ်တာပေါ့နော်ဘာဖြစ်ရတော့စိတ်ချမ်းသာပြောညှိုလင့်ချက်အများကြီးမထားဘူးလည်းပြောချင်ပါတယ်ပြန်ပါလဲဆိုပြီးရတချင်းလဲဆိုရဲဆိုရဲခါကြတော့ပြည်သူများအားလုံးမင်္ဂလာပါရှင် Mspreaded GA Trader Mi Bo Hey Gui တရုတ်ဆောင်ပြည်တီဦးကြော်ကြော်ဘူဆူဖီသစင်မိသားစုတို့အတိတ်ကပါဝင်ထားတဲ့ရွှေမင်းသမီးရုပ်ရှင်ဆက်ကရက်ကာဗယ်ရှိုးဖေဖော်ဝါရီလ9ရက်နေ့ကရန်ကုန်သမရရုပ်ရှင်ရုံမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီစီရလေးတော့လှုပ်ထားပါတယ်ဒါပေမဲ့ခုနပြောသလိုပေါ့နော်တိုက်တယ်ရတော့ဟွာဖြစ်တဲ့ကြောင့်မလို့တော်တော်ဒီအဲ့တော့မင်းသမီးဖြစ်တဲ့ချင်တဲ့ကောင်မလေးတယောက်ကိုနည်းနည်းအခြေခံထားတဲ့သဘောမျိုးဒီဇလန်းကပေါ့နော်တေးဒီနှလုံးသားရဲ့သူတချင်းလေးအဲ့တချင်းကိုပြန်ပြီးတော့ဇလန်းအနေနဲ့ပုံဖော်ကြတာပေါ့ပုံဖော်ကြတာဆိုဆိုပြီးဒီကားကန်းလန်းတဲ့အခါမှာဟိုဆိုပြီးကကိုနဲ့မတူတာကိုပုံစံမဟုတ်တာမျိုးလုပ်ရမယ်နောက်တစ်ခါကျဆိုပြီးကဒီကားမှာအဆိုတော့တေးဥဆောင်အပြစ်မှလည်းဆိုပြီးကတချင်းလေးဆိုရဲဆိုတဲ့အခါကျတော့ဒါကတော့ဆိုပြီးတော့အမှတ်တရလေးဖြစ်တာပေါ့အခုကတချင်းလေးကိုဆိုပြမယ်တည်တည်ကြာနားထောင်တာนี่แหละซีรีส์ตัวปฐมาอู้ซงตื้นเนี่ยทะชินตะโกขึ้นมาเลยมั้ยโดฉิตุนอู้ควยยาดอมิဝေယပုံမဲ့အရှင်မရေလို့မိသားစုကိုအချိန်အများကြီးမပေးနိုင်ပေမဲ့ရတဲ့အချိန်လေးမှာတော့အကောင်းဆုံးဖြည့်ဆည်းပေးတဲ့စနီကောက်တယောက်ပါလို့တင်းဆောင်ပြည်တည်ဦးကပြောပါတယ်တယောက်တော့ထရီထရီနားလဲမူယူနေကြမလို့ပါဘူးအလိုလိုကိုတယောက်နဲ့တယောက်ကနားလဲထားပြီးသားကိုဖြစ်နေတာပေါ့နော်နောက်တစ်ချက်ကလည်းသူကအဲ့လိုပေါ့ gain ရှိတဲ့အချိန်လေးတွေဒါသူကလေးတွေတိတ်ကဲမလုပ်နိုင်ပေမဲ့တခြားအချိန်တွေမှာသူကလေးတွေပုံမှန်ထားတဲ့သူ့ရဲ့စိတ်နဲ့ဟိုဘယ်လိုပြောမလဲဆိုတော့လေမြင်နေရတယ်ဆိုတဲ့အခါကျတော့လေအာဟိုအခုအနေနဲ့ချိန်နဲ့တယ်ချိန်လဲချိန်နဲ့တယ်အာဟိုဘယ်လိုပြောမလဲဝမ်းလဲဝမ်းသာတယ်ပေါ့နော်ဆိုတော့ကလေးတွေကအရန်ကိုအဆင်ပြေပါတယ်ကလေးတွေအတွက်ကိုအာမိဘတွေအနေနဲ့မှလက်ဟာသွားတာသူတို့ကိုတေချာမဆောက်ရှောက်နိုင်တာမဆုံးမနိုင်တာစသဖြင့်ဘာတစ်ခုမှအဲ့လိုမျိုးမရှိပဲနဲ့ကလေးတွေအတွက်ကိုတေးသေးချာချာကိုတိတ်ကဲလုပ်ပေးနိုင်တယ်ဒီအဖြစ်လို့ခွဲစိတ်ကုသမှုခံယူထားရလို့လက်တလုံးကျမ်းမာရေးအခြေအနေကိုပြောလာတဲ့တရုတ်ဆောင်ပိုက်ဖြူသူအဲ့ဒါကြတော့လေဟိုကလေဟိုရေအိတ်ဖြစ်တာပေါ့နော်ရေအိတ်ဖြစ်တာလွန်ခဲ့တဲ့တစ်နှစ်ခွဲကလည်းသူဘယ်ဘက်အချမ်းဖြစ်လို့ခွဲတာရတယ်အခုညာဘက်အချမ်းထပ်ဖြစ်တော့ထပ်ခွဲရတာဟုတ်အခုတက်တာဝါမှာပါလို့သူဟုတ်နည်းနည်းနားဖို့ပဲလိုတာဟုတ်တရားဝင်ချပြလိုက်တဲ့တငကြီးခင်းလင်းတွေကြောင့်ပြောလာတဲ့တရုတ်ဆောင်မုတ်ပြပြမောင်ဟောသူတော်ငယ်တငယ်ချင်းတွေကိုဟောဆိုသူကသူဟိုဟာအဲ့သူပြောချင်တယ်ကြီးရောကြာ10နှစ်တက်ခဲ့တယ်လို့ပြောချင်တာမဟုတ်ပါဘူးဟော10နှစ်ကျော်ကမှားခဲ့တဲ့သူ့မှားရယ်မနေ့တနေ့အထိသူမှားနေတော့ဟဲ့မှားဆိုတော့ဟိုဟာပါဟိုတယောက်နဲ့ဟိုတယောက်နဲ့တယောက်အဓိကအခုလက်ရှိတွဲနေတဲ့အချိန်မှာတယောက်ကိုတယောက်ဟိုအမားတွေမနေ့ကကြုံခဲ့ပေမဲ့မလက်ဖြံဆိုတော့အကောင်းဆုံးဖြစ်အောင်ကြော်ဖြတ်ကြမယ်ဆိုပေဒိဗေပါဟုတ်ကဲ့ပြောပါငယ်ချင်းတွေကတိုင်မြင်သေးလားမူပြရတော့စိတ်ချမ်းသာပြောအတိုင်းမြင်ပါတယ်ဘယ်လိုဖြစ်လဲအာဒါပေမဲ့မူပြရတော့ဟိုအဓိကကိုယ်တငယ်ချင်းတွေဘယ်သူမှမဆိုစိတ်ချမ်းသာစေချင်တာဆိုတော့စိတ်ချမ်းသာပြောအကယ်ဒမီကကတရားနဲ့ဆိုင်တဲ့အတွက်ပြည်သူတွေအများကြီးမျှော်လင့်မထားကြပါနဲ့လို့ပြောလာတဲ့တရုတ်ဆောင်နေတူဒီကောင်မှုဆိုတော့ကျွန်တော်တို့ဒီနေ့စဉ်နေ့တိုင်းတော့ရောက်လာတဲ့အခါကျတော့ရောက်လာပြန်ပြီပေါ့နော်ဆိုတော့အတွေးလေးတော့ရှိပါတယ်ဆိုတော့ဒီရောက်လာတဲ့အပေါ်မှာတော့ကျွန်တော်တို့ကတော့အကောင်းဆုံးကိုယ်စိတ်ကိုယ်ကိုဟန်နယ်လုပ်နိုင်အောင်တော့ကျွန်တော်တို့စူးစမ်းထားရပါပဲနေ့စဉ်နေ့တိုင်းပေါ့အမြင်နဲ့လဲဟိုလွဲချုံမှုဆိုတာကတော့ဟိုဖြစ်နိုင်ကြေကပုံများတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတော့စိတ်ထဲမှာအဲ့လိုခံစားမှုမျိုးတော့ရှိပါတယ်အဓိကတော့အကုန်လုံးပြည်သက်တွေအကုန်လုံးလည်းအဲ့လိုမျိုးနော်မျိုးနော်မျောလင့်ချက်အများကြီးမထားဘူးလည်းပြောချင်ပါတယ်
drama ဘက်ကိုပိုအားတန်တဲ့အတွေ့ဟာတာဘက်မှာဆိုကိုခင်လိုက်နဲ့မကွန်လေးတို့ကသူစရာမြင်စရာတွေပါလို့ပြောလာတဲ့ဇပုတ်တယောက်ဆောင်ဝဝအောင်ကြိုက်တယ်ဟုတ်တယ် drama လည်းကြိုက်တယ်အင်းပေါ့နော်အခုကတော့ဒါမဲ့လဲဘယ်လို blue shoot တက်ကတော့နည်းနည်းရိုင်းရိုင်းနဲ့တော့ပြောတက်လာတာပေါ့နော်ကိုယ်ဆရာတွေဒါမြင်းဆရာဟိုတကယ့်ကိုမြင်းဆရာကြီးအများကြီးပဲလေဒါမကုန်းတို့တွေအခုကလိုင်းတို့တွေကိုတိန်တောင်တို့အများကြီးပါဦးရိုင်းတို့အစားကိုကိုဇော်ဇော်လင်းနဲ့တွဲရိုက်ခဲ့တယ်ကဒီလူတွေနဲ့ကကိုယ်ကတွဲခဲ့ရတော့ဟိုနည်းနည်းလေးတော့တိလာပြီပေါ့နော်အရင်ကြီးတက်တက်ကြွကြွကြီးမဟုတ်ပြီမဲ့လေဟိုတိတ်ဒုံးတော့မဝေးတော့ဘူးပေါ့နော်ဆိုတော့အဲ့လူလေးတွေကိုကစူးစမ်းရတာပေါ့လေအဲဒရမာတော့ကြိုက်တာပေါ့နော်ကိုကဒရမာနဲ့တော့စခဲ့တာပဲဒါပေမဲ့အခုတော့အစုံပါပဲပေးစစ်စက်ကြရအယုတ်ထီအောင်တော့ကိုကိုပြီးလာတဲ့ပုံမှာတော့ကိုကတာဝန်ချီအောင်တော့တယုတ်ဆောင်ပါပါတယ်မခမ်းနာပင်မဲ့နှွေးထွေးတဲ့အိမ်လေးပါဆိုတော့မြန်မာ IDCC 4 finalist ပြန်ပွဲဝင်မူလာရဲ့ပသိမ်မြို့အိမ်လေးစီကိုလည်းအလဲသွားလိုက်ရအောင်ဟုတ်ကြောက်ပါပသိမ်ပြန်ရောက်နေတာပေါ့ဟုတ်ပသိမ်ပြန်ရောက်နေပါတယ်ပွဲလေးဆိုလို့ရှိရင်ပသိမ်ရောက်မှုဒါရင်းတော့နေပြတာပေါ့နော်ခုနောက်ခုနောက်ပိုင်းကတော့ဒီပွဲဆိုတော့မှပသိမ်ပြန်ရောက်မှပဲပြန်လာပြတာပေါ့နော်ဒါပေမဲ့အဲများသောအားဖြင့်ခီးသွားနေလောဆယ်ပေါ့ခီးသွားနေရတယ်နည်းနည်းများနေတယ်အာပြီးတော့အရင်ကမှပဲခဏတစ်ဖြုတ်ပဲရှိပြတာပေါ့နော်ဆိုတော့ပသိမ်ကတော့တိတ်မရောက်ဖြစ်ဘူးဟုတ်ပိုင်းကတော့ဒါဘူးလေးလက်ဆက်ဟုတ်အဲ့လိုမျိုးလေးဖြစ်နေတာဟာဒါကျွန်တော်အိမ်မှာမတင်မတ်ထားတဲ့အချိန် event မျိုးစင်းရှိမှာ romantic ဆက်ဆက်လက်ထက်ခွတ်တောင်းခံရတဲ့အတွက် surprise ဖြစ်ပြီးပြောခဲ့ရတယ်လို့အစိုးရအစ်ချစ်က MC ကိုပြောပါတယ်လာရပြပြရှိရှိလေးရောက်တော့ဟိုဥပဒေပြသွားကြမယ်ဆိုပြီးအားနဲ့လုံးဝမထင်တော့လေးရမထင်တော့အဲ့ဘက်သွားတဲ့အချိန်မှာအင်ဂျင်ဓာတ်ပုံရိုက်နေတာဆိုလိုဓာတ်ပုံလေးတွေကိုပရိသတ်ကြီးကိုအမြဲတမ်းဓာတ်ပုံလေးတင်ပေးနေပါရိုက်တော့အမြဲတမ်းကိုယ့်ရဲ့ဓာတ်ပုံဆရာဂျူနီယာဆိုတော့ဂျူနီယာကိုရိုက်နေတယ် तू ကနောက်ကနေလာလာရက်တော့အမေကတော့ तू ကနောက်မှာ तू ဒူးထောက်ပြီးတော့ तू စောင့်နေလို့ तू ရက်တာဒါပေမဲ့ကိုယ်ကလက်လက်ကြီးကိုယ်ဖေးဘေဘီဓာတ်ပုံရိုက်နေကိုယ်ဖေးဘာဖြစ်နေရလဲလဲဘောနော်အဲ့ပြန်ပြက်နောက်ကျတော့ตัวเองเนี่ยเพลนี่ไปเลยဆိုတော့ကိုယ်လည်းအိုက်တီကြီးတယ်လို့ရှေ့မှာဂျူနီယာနဲ့ရိုက်နေတော့သူကနောက်မှာရောက်နေပြီးတော့သူကစောင့်နေပြီးပြီးဒူးချောင်းပြီးတော့လည်းလက်ကြည့်လိုက်တော့တစ်ချက်တကယ်ကြောင်ရတယ်ဘာမှမသိဘူးပြောတော့ဘလူးဝဲအရင်ကြည့်မိရမျက်နှာကိုအရင်ကြည့်မိပြောမှာပြောမှာလက်စွပ်ကိုမြင်တော့အစကတော့ propose လုပ်တာပဲဆိုပြီးတော့ဘာလို့လဲမသိဘူးဘာပြောလို့ပြောမှာမသိဘူးနောက်ရလာတကယ်လားဟုတ်လားဘာလို့ဒီပုစကစကားတွေဘာမှမသိဘူးပေါ့ပန်းစီပြောပြီးတော့စကိုင်းဒလဇက်တွေတွေ့တာပြောသူများကမျက်ရည်တွေပါလေမကြနိုင်ပါဘူးမဆက်လက်ပရတီပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်